Hello ပဲမိင်္ဂလာကျွန်တော်နာမည်ကဇော်မင်းဂိမင်းပါကျွန်တော်ဒီနေ့ပါတော့ how to make starter house စောက်ကြောက်တော့ဖြစ်ပါတယ်ကျွန်တော်အေးစောက်ရမှာအသုံးပြုမှာကြတော့ oak log ရယ် oak wood plants ရယ် stair တွေရယ်တချို့ stair တွေရယ် fence trap တော့ဒါကြီးအသုံးပြုမှာဖြစ်ပါတယ်ဒါကြောင့်အင်းရဲ့အကျယ်ဝန်းပါဒါ 7x7 အကွက်နဲ့ဒါ 5x5 အကွက်လေးပါကိုတော့တလေးနဲ့ဆက်ခုလောအုတ်လောကိုဟို၅၃မြင်ပါဒီ၅ခုချားပြီးတော့နောက်တဲ့၅ခါတော့မှာ၅ခုမြင်ပါဒီဘက်ကိုလာပြီး၅ကွက်ချားပြီးတော့၅၃ထပ်မြင်ဒီ၅ကွက်လည်းထပ်ချပြီးဒီနားလေးမှာထပ်မြင်ပါအဲ့ဒါဒီအကြမ်းမြင်ရောက်ပြီးပါအကြမ်းမြင်ဒီပါကျမကျလို့ဒီဘက်ကလာပြီးတော့တဲ့နဲ့၃လေး၃ကွက်ချပြီးတဲ့နဲ့၃လေးတဲ့နဲ့၃လေးတဲ့နဲ့၃လေးဒီကကော့ဘတ်စတုန်းလေးယူပါယူပြီးတော့ဒီနားမှာချမ်းမြေလို့အော်လိုင်းလေးလုပ်လိုက်ပါပြီးဒါလေးနဲ့ဆက်လိုက်ပါ ဒါကိုလည်းဆက်လုပ်ပါ ဒါကိုဆက်လုပ်ပါ ဒါကိုလည်းပိတ်ခုဆိုဒီလိုပုံစံလေးဖြစ်သွားပါလိမ့်ပြီးအုပ်ဘူးဒီအောင်ယူပြီးတော့အကောင်လုံးပိတ်ပါနာမပြန်ပြန်ပပြန်ဒီအလဲခုတ်ဖြစ်ပါ grass ပါမိ3ချပ်ပြန်ဒါကိုဒီလိုလုပ်ပြန်ဒီဘက်ကိုပြန်လာပြန်လာပြီးဒီနောက်ခုတ်ဖြစ်မာလို့ဒီဘက်ကိုပြန်ဒီကောင်းကြောင့်3ဖြတ်ဒီကောင်းကြောင့်ဒီဘက်မှာလို့ပါအဲဒီဟာပဲဖြတ်ပါဒါဆိုတော့ဒီပုံလေးထွက်လာပါလိမ့်ပြီးခေါင်းမလို့ပါခေါင်းမလို့ခင်ဒါလေးအထက်ဟုတ်တော့မယ်ဟိုလောက်တော့ဒီတိုင်းနေရင်လောက်ပါနောက်ပြီးဗီဒီယိုတစ်တင်နိုင်အားပေးနိုင်လို့တို့ကျွန်တော်တို့ channel လေးကို subscribe လုပ်ပြီးတွားကြပါဦး stay upside down stay တရီကံပုံစံလေးပါအဲ့ဒီပဲလောက်
ပြီးဒီနေရာလေးကြောက်ရာနေပိတ်လိုက်ပြီးစလပ်ပြီးပါဒီဘက်မှာလည်းဒီတိုင်းပါပြန်ဒီလေအုတ်လောက်နဲ့ပိတ်ပါ။အဲ့ဒါမပိတ်ရင်ဒီ slide တွေတွေ့ပါ။ stand ရေလို့ပိတ်လာ ဒီဘက်လည်းလောက်ပါပြီးဒီဘက်ကိုပြန်လာပါပြီးဒီနားလေးရဆပါပြန်ဒီစလက်ကိုဒီတိုင်းလေးပဲဒါဒီနေရာမှာဒီလိုလေးကိုပြပြီးဒီတော့ဖဲပြီးတာထက isla na tiro ilo dimancharo di dimancha di still phe phe bi lo di ya le ba the ba dai yo ba aim pin mai bi ba diwa da da le the baဟုတ်လောနဲ့ဟုတ် plus တူထဲပါပစ်တဲစတဲဒီမှာထားပါပစ်စလနဲ့ဒီလိုလောလာတော့လဲလောဒါဆိုဒီပုံလေးပေါက်သွားပါတယ်။ကိုတွင်းမှတွင်းမှလောက်တော့တွင်းမှကြာတော့ကြိုက်တဲ့တကားကိုယူလို့ရပါတယ်။ဒါကျွန်တော်ဒီ spruce တော့ပဲကြိုက်ပါ။ပြီးဒီအောက်လေးဖယ်ပါ
ဒီကြိုက်ရတာလည်းအဲကျန်ခင်းပြင်လို့ရပါတယ်ဒါကျွန်တော်တာပဲယူပါ ဒီပေါ်ပိုင်းမှာထပ်ပြင်နေပြီ။ဒီလည်းရပါတယ်။သူတွေထဲထားမှဆိုကြားလေးလောက်ပါ။နောက်ဒီမှာလည်းလောက်ပါ။တာရောက်ရမ်းပိတ်လိုက်။သူတွေထဲလောက်ချင်တဲ့ဒီမှာရပါ။အဲဆလပ်ယူလိုက်ပါ။ကောင်းတော့ဒါပိတ်လိုက်။ ကျွန်တော်ဒီအိမ်လေးပုံစံပြပါပြီကျွန်တော်ဘယ်လိုအိမ်ပြရမလဲဆိုတော့ပြပြင်တဲ့ပုံစံလေးနဲ့ပြပါဒီမှာပါကျွန်တော်ဒီမှာအသွင်းပစ္စည်းပုံစံကြိုက်တဲ့ပုံစံနဲ့ဒါဆောက်လို့ရပါဒါကြောင့်ဒီမှာမီးဖို့တူတူလေးဒါလောက်လောက်တဲ့နေရာပြတာအဲ့ရတူတူလေးပါနောက်ဗီဒီယိုမှာလည်းကျွန်တော်အားပေးပါခုတော့ဘာပါ